ဒီမှာဒီနေ့ကတော့3ရက်ပြပါတယ်ဒီ3ရက်ပြမှာဒီကညာဟောတာဆောင်ရပါတယ်ဒီနေ့ကဘုရားပြုတ်တယ်ဌာနနဲ့ဌာနလုံးပါတော့ချင်းကိုလူပဲပြီးတော့